လူမိုက်ဆိုရင်ရှောင်းသွေးလွဲလို့မမီဝဲနဲ့ခင်းအောင်နေတယ်လူများတတ်တတ်တာရဲကြီးတတ်တယ်လို့ဆရာသုံးမတော်ဘူးဘယ်ဝါဆိုလူချိုးမှကြွတာဆိုကျွန်တော်ကြားဘူးလေချမ်းမြလူကလက်တက်လောက်ချီစီဆရာကိုလည်းခံပြအမေကိုလည်းခံပြကြောင်းဟဲ့ကြောင်းဟဲ့ကြောင်းဟဲ့တော်နာဒုက္ခပေးတဲ့ကောင်တွေကွာထိုင်းရင်တော့အေးစိမ့်မတော့အေးလေကွာပြောတော့မူထိုးတော့မြေကြီးဆိုတဲ့ကောင်ဟဲ့မိုက်ဒီမင်းချမ်းမြကိုလာပြီးကြမ်းမပြနဲ့အချိုးမပြင်းမင်းအယိုးကြည်ပါလေအမေအဖေရှာခဲ့တဲ့ပစ္စည်းတွေအားလုံးအမေတက်တဲ့ပိုင်သိနေတော့လားဒီကောင်အပိုင်ခံပြီးသားရွှေကိုထမ်းတဲ့ကိန်းဆက်အောင်လုပ်ရမယ်။ခိုးလေးမကောင်ကတုတ်နဲ့တွေရမယ်။ကျုပ်ဘဝကိုပထမဆုံးပြည့်စည်အောင်လုပ်တဲ့အဓိကတည်းကခမရပဲဗျ။မိဘမေတ္တာကိုပမာမထားတဲ့အကောင်နေတနေ့မိဘမေတ္တာဆုံးမယ်။ဟဲ့ချမ်းကနေတနေ့မိဘမေတ္တာဆုံးမယ်။မိဘသကားနာဝဲထားတော့ပမာပဲလို့ရှိနိုင်ပါမယ်။ဒါတွေကိုမတွေးခဲ့နင်လူတွေကအော်ဒရ်ချင်းတယ်ဟာအဲ့လိုတော်ပန်းလေးကိုငါသဘောကျတယ်ပြောချမ်းကရုပ်မာတယ်ရိုင်းဆိုင်နေရဲ့ဆိုတာလေငါရဲ့ချင်းငါရဲ့ကြိုင်ငါရဲ့ဇရိုက်ပဲကွာနောက်တစ်ပတ်လုံးအနိုင်ယူလာခဲ့တဲ့ဒီချမ်းမြဆိုတဲ့ကောင်ပြန်ပြီးအနိုင်ယူချမ်းမြကိုလာပြီးလမ်းမပြနဲ့ဘလောက်ပဲဆုံးမဆုံးမအမနာဦးလားဘလူးမဆုံးမလို့ပြန်ရမကောင်းမဲ့လည်းပြလို့ပဲစကားပမာမထားလို့အမလေးညာခဲ့ရတော့သားရဲ့ဘဝကိုတနာနဲ့ပါမေးရင်အမေချစ်တဲ့သားကိုငယ်ငယ်တုန်းကဆုံးမတဲ့လူရိုက်နဲ့ခါပဲဆုံးမမအမေရဲ့ဒီမလွယ်အတွေးတွေကြာကအမေသားလေးလွတ်မြောက်ခြင်းပြီး